အားလုံးပဲမင်္ဂလာပါခင်ဗျာ MM logic gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ function ကနေ value တွေကိုဘယ်လို return ပြန်ရမလဲဆိုတာကိုဆက်လက်ပြီးတော့ discuss သွားပါမယ်။အဲဆိုရင် function တွေကိုဘယ်လို return ပြန်ရမလဲဆိုတော့ကြာတော့ဘာလို့ return ပြန်ရလဲဆိုတော့ဒီမှာကြည့်မယ်နော်ဒီမှာဒါလည်း main ဆိုတာလည်း function တစ်ခုပဲเนาะပြီးကြရင်သူ့မှာလည်း return ပြန်ထားတယ်0ဆိုတာလည်း return ပြန်ထားတယ် program ပြီးဆုံးသွားတယ်ဆိုတဲ့အကြောင်းကိုသူကပြောထားတယ်ပေါ့ဒါဆိုရင် return ပြန်တယ်လို့ကျွန်တော်တို့ကြီးညာလိုက်တဲ့ function တွေမှာဘယ်လို return ပြန်လဲဆိုတာကိုကျွန်တော်တို့ဒီနေ့ discuss လုပ်သွားမယ်ပေါ့ဒါဆိုရင်လောလောဆယ်အတွက်ကျွန်တော်တို့ user စီကနေ number တစ်ခု import တောင်းမယ်import တောင်းပြီးရင်အဲ့နှစ်ခုကိုပေါင်းပြီးတော့ကြာတော့မှကျွန်တော်တို့က the addition of the two numbers is တခုခုပေါ့အဲ့နှစ်ခုကိုကဲဆိုပါဆို3နဲ့ဆိုရင် import သွင်းလိုက်တယ်ဆိုရင် the addition of the two numbers is 5ဆိုပြီးကျွန်တော်တို့ output ထုတ်ပြမယ်အဲ့လိုမျိုးလုပ်မယ်နော်ဒါဆိုရင်လောလောဆယ်တော့ကျွန်တော်တို့ရိုးရိုးဒီတိုင်းပဲရေးမယ် integer a, b ဆိုပြီးကျွန်တော်ရေးလိုက်မယ်ဒါဆိုရင် a နဲ့ b နဲ့ပေါ့ဒါဆိုရင်အဲ့နှစ်ခုကိုကျွန်တော်က import တောင်းမယ် cutcl ဆိုပြီးတော့ကြာတော့မှ enter two number ဆိုပြီးတော့ကြာတော့မှကျွန်တော်က import တောင်းလိုက်မယ် import တောင်းမယ်ဆိုတော့ cn a b a နဲ့ b နဲ့ import တောင်းပြီးရင်ကျွန်တော်က cutcl ဆိုပြီးတော့ကြာတော့မှ the addition of the two numbers is ဆိုပြီးတော့ကြာတော့မှ a plus b a နဲ့ b နဲ့ပေါင်းပြီးတော့ကျွန်တော်တို့ output ထုတ်ပြမယ်ဒါဆိုရင်ဒါကကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပဲကျွန်တော်တို့ output ထုတ်ပြရတယ်ပေါ့ဒါဆိုရင်ကျွန်တော်ဒီလိုမျိုး output မထုတ်ချင်ဘူး function နဲ့ခွဲရေးခြင်းတယ်ဆိုရင်ကျွန်တော်ဒီနေရာမှာ function လေးခွဲရေးလိုက်မယ်addin addition ဆိုတဲ့ function နဲ့ခွဲရေးလိုက်မယ် function ကို call လုပ်လိုက်မယ်အရင်ဆုံးเนาะ function ကို call လုပ်လိုက်တဲ့အချိန်ကျရင် addition ဆိုတဲ့ function ကို call လုပ်မယ်သူတို့မှာ parameter တည်သွားမယ် parameter a နဲ့ b နဲ့ a နဲ့ b နဲ့ကိုကျွန်တော်တို့ကတည်သွားမယ်နော် pass လုပ်သွားမယ် pass လုပ်မယ်ဆိုတော့ကျွန်တော်တို့ကဒါ addition function ကို call လုပ်တာပဲရှိတယ် function definition နဲ့ function declaration နဲ့ function definition ကြံသေးတယ်ဒါဆိုရင် function declaration အရင်လုပ်လိုက်မယ် void void ဒီတိုင်းအရင်တော့ရေးခဲ့တဲ့အတိုင်းပဲရေးမယ် void void ဒီပြီးဆိုရင်addin addition ဆိုပြီးတော့ကြာတော့မှကျွန်တော်တို့အဲ့ဒီ function ရဲ့ name လေးကိုရေးမယ် function ရဲ့ name လေးရေးပြီးဆိုရင်အဲ့ထဲမှာ parameter ဘယ်နှခုရှိလဲနှစ်ခုရှိတယ်ဒီမှာ a နဲ့ b နှစ်ခုစလုံးဒီ integer type နှစ်ခုစလုံးဒီ integer ဆိုတော့ကြာလက်ခံမဲ့ arguments တွေကလည်း integer type ဖြစ်နေရမယ် integer ဆိုပြီးကျွန်တော်တို့ရေးလိုက်နော်အဲ့လိုရေးပြီးဆိုရင်ဒီမှာ semicolon လေးကုတ်ပေးလိုက်မယ် function declaration ပြီးရင် function definition လေးရေးမယ်void void addin addition ဆိုပြီးတော့ကြာတော့မှ integer အခုကျတော့ကျွန်တော်တို့ function definition ရေးတဲ့အချိန်ကျရင်ကျွန်တော်တို့ဒီ argument လက်ခံမဲ့ပေါ့နော်ဒီ pass လုပ်တဲ့ဒီ main function ကနေ function call လုပ်တဲ့အချိန် pass လုပ်လိုက်တဲ့ value တွေကိုမှလက်ခံမဲ့ variable ကိုပါကျွန်တော်တို့ဒီထဲမှာရေးပေးရမယ် x, integer y ဆိုပြီးကျွန်တော်တို့ရေးလိုက်ရေးပြီးဆိုရင်ကျွန်တော်တို့ဒီထဲမှာပေါင်းတဲ့ကိစ္စလုပ်ပေါင်းတဲ့ကိစ္စဆိုရင် integer result result ဆိုပြီးကျွန်တော်ရေးလိုက်မယ်အဲ့ဒီ result result ဆိုတဲ့ variable တွေကို x နဲ့ y ပေါင်းထားတဲ့ value ကိုမှ assign လုပ်လိုက်မယ်ဒါဆိုရင် x ထဲမှာ2ရှိတယ် y ထဲမှာ3ရှိတယ်ဆိုရင်5ဆိုတဲ့ value ကို result ထဲ assign လုပ်လိုက်မယ် result ထဲမှာ5ဆိုတဲ့ value ဝင်သွားမယ်ဒါဆိုရင်ကျွန်တော်ကအဲ့ result ဆိုတဲ့ value ကို output ထုတ်မယ် cutcl ဆိုပြီးတော့ကြာတော့မှ the addin addition of the two numbers is ဆိုပြီးတော့ကြာတော့မှ x result result ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့က void ဒီ function ထဲမှာဒီ addition ဆိုတဲ့ ဒီ function ထဲမှာတင်တွက်ချက်လိုက်တယ် output ထုတ်လိုက်တယ် output ထုတ်ပြီးပြန်ပြီးတော့ main function နဲ့သွားတယ် main function နဲ့သွားတဲ့အချိန် return 0ဖြစ်သွားတယ် program ကပြီးသွားတယ်ဒါလေးဒါဆိုရင်ကျွန်တော်ဒီ output ထုတ်တဲ့ကိစ္စကိုဒီ function ထဲမှာ addition ဆိုတဲ့ဒီ function ထဲမှာမလုပ်ချင်ဘူးဆိုပါစို့အဲ့လို addition ဆိုတဲ့ဒီ function ထဲမှာမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင် return ပြန်လို့ရတယ်return ပြန်လဲဆိုတော့သဘောတရားဒီ function ထဲမှာလိုချင်တဲ့ value တစ်ခု return main function စီကို return ပေးလိုက်တယ်ပြန်ပေးလိုက်တယ်အဲ့ဒီသဘောတရားလေးအဲဆိုရင် return ပြန်မယ်ဆိုတော့ကျွန်တော်တို့ကဒီနေရာမှာဒီတိုင်း return ပြန်လိုက်မယ်နော် return result result ဆိုပြီးကျွန်တော် return ပြန်မယ် return ပြန်မယ်ဆိုတော့ကျွန်တော်တို့အရင်တော့ပြောခဲ့တဲ့ function ရဲ့ return type function ရဲ့ return type ဆိုတာ result result ဆိုတာဒီ integer ဖြစ်တဲ့အကြောင်းမလို့သူဒီ return type က integer လေးဒါကြောင့်လို့ဒီမှာ void လို့ရေးလို့မရဘူး integer တခုခု return ပြန်ပြီဆိုကြတဲ့ကျွန်တော်တို့ void လို့သုံးလို့မရဘူး void function မှာ return မပြန်ဘူးဒါဆိုရင် integer type function ရဲ့ return type ကပါလဲ integer type ဒါဆိုရင် သူ return ပြန်มาဒီပါလဲ integer ဒါကြောင့်မလို့ဒီမှာ integer လို့ရေးပေးရမယ်ဒီမှာဆိုရင်လည်း integer လေးဒီမှာ return ပြန်ထားတာဒီ0ဆိုတာဒီ integer function ရဲ့ return type က integer ဖြစ်တဲ့ကြောင့်မလို့ int int လို့ရေးပေးရလေ function ရဲ့ရှိပါဒီမှာလည်း integer လို့ရေးလိုက်မယ်ဒါကြောင့်မလို့เนาะဒါဆိုရင်အဲ့လိုရေးပြီးဆိုရင်ကျွန်တော်တို့က return result result ဆိုပြီးတော့ပြီးရင်သူက main function စီကို return ပြန်လိုက်တယ် main function စီကို return ပြန်ပြီးဆိုရင်ကျွန်တော်တို့ကအဲ့ return ပြန်ထားတဲ့ value ကိုလက်ခံဖို့အတွက်တခုခုတော့ရှိရမှာလေဟုတ်တယ်မလားတခုခုရှိရမှာဆိုတော့ကြာတော့ဒီနေရာမှာကျွန်တော်က res ဆိုပြီးကျွန်တော်ရေးလိုက်res ဆိုပြီးကျွန်တော်ရေးလိုက်မယ် res เนาะဒါဆိုရင် res ဆိုတဲ့ဒီ value ထဲမှာဒီ addition ဆိုတဲ့ဒီ function ကနေ return ပြန်လိုက်တဲ့တန်ဖိုးကိုဒီ variable ကလက်ခံလိမ့်မယ်
သူကလက်ခံပြီးမှ return ပြန်ထားတဲ့ value ဒီ function ကနေ return ပြန်ထားတဲ့ value က res ဆိုတဲ့ဒီ variable ကလက်ခံမယ်ဒါဆိုရင် x ဒီ a တန်ဖိုးက2ဆိုပါစို့ b တန်ဖိုးက3ဆိုပါစို့2နဲ့3ဆိုတဲ့ value ကို pass လုပ်လိုက်မယ် x နဲ့ y ကလက်ခံမယ် x ထဲမှာ2ဝင်မယ် y ထဲမှာ3ဝင်မယ်ဝင်ပြီးတော့ကြတော့မှ x နဲ့ y နဲ့ကိုပေါင်းလိုက်ရင်5ဆိုတဲ့ value ကို result ထဲ assign လုပ်လိုက်မယ်အဲ့ဒီ5ဆိုတဲ့ value ကို return ပြန်မယ် return ပြန်လာတဲ့အဲ့ဒီ value က res ဆိုတဲ့ဒီ variable တွေကိုကျွန်တော်တို့က assign လုပ်လိုက်မယ် assign လုပ်ပြီးရင် output ထုတ်မယ်နော် COUTC ရောက်ဆိုပြီးတော့ကြတော့မှ the addition of the two numbers is ဆိုပြီးတော့ကြတော့မှ res ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ကျွန်တော်လိုချင်တယ်လို့ရပြီလားဆိုပြီးကျွန်တော်ကြည့်မယ်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင် enter two numbers 4ဆိုပြီးရေးလိုက်မယ်5 6ဆိုပြီးရေးလိုက်မယ်ပေါ့ဒါဆိုရင် the addition of the two numbers is 10ဆိုပြီးပေါ်လာတယ်နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံကလည်းဒီအတိုင်းပဲဒါဆိုရင်10ဆိုပြီးပေါ်လာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လိုချင်တာဒီတိုင်းပဲဒါဆိုရင်ဒီမှာဆိုရင် code ကအရင်ရှိနေတယ်ကျွန်တော်တို့ရေးထားတဲ့ code လေးကအရင်ရှိနေတယ်ဒီထဲမှာဆိုရင်လည်း integer result ဒါလေးတော်တော်ရှိနေတယ်နည်းနည်းတူအောင်လုပ်မယ်နည်းနည်းတူအောင်လုပ်မယ်ဆိုတော့ကျွန်တော်ကဒီ res result equals to x plus y ကိုဒီထဲမှာနေပေါင်းလိုက်ရ equals to x plus y ဒါဆိုရင် integer res ဒါဆိုရင်သူရဲ့ declaration နဲ့ initialization တစ်ကြောင်းလေးနဲ့ပြီးသွားတယ်ဒါဆိုရင်ကျွန်တော်ကဒါလေးကိုနောက်ထပ်တူချင်သေးတယ်ဆိုရင်ရောတူလို့ရသေးပါတယ်ဒါဆိုရင်ဘယ်လိုတူအောင်လုပ်မလဲဆိုတော့ကျွန်တော်တို့က result ဆိုတဲ့ variable declare မလုပ်ဖဲနဲ့တခါတည်း x plus y ဆိုတဲ့ value လိုက်စီကို return ပြန်ရောမရဘူးလားကျွန်တော်ပြောချင်တဲ့ပုံစံဒီနေရာမှာ res result ဆိုပြီး return မပြန်ဘဲနဲ့ x plus y ဆိုပြီး return ပြန်လိုက်ရင်ရောကဲဆိုတော့ a ထဲမှာ2 b ထဲမှာ3 2နဲ့3ဆိုတဲ့ဒီ value နှစ်ခုကို x နဲ့ y ကလက်ခံလိုက်တယ် pass လုပ်လိုက်တော့လက်ခံလိုက်တယ်လက်ခံပြီးတော့ကြတော့မှအဲ့2နဲ့3ကိုပေါင်းလိုက်တော့5အဲ့ဒီ5ဆိုတဲ့တန်ဖိုးဒီအဲ့ဒီ2နဲ့3ကိုပေါင်းလိုက်တော့5ဆိုတဲ့အရာဒီ integer ပဲလေ function return type ကလည်း integer ပဲเนาะဒါဆိုရင်5ဆိုတဲ့ valueဒီ5ဆိုတဲ့အဲ့ဒီ integer ကိုသူက return ပြန်မယ် return ပြန်ပြီး res ဆိုတဲ့ဒီ variable ပဲထည့်လိုက်မှာဒါဆိုရင်ဘာဖြစ်သွားပြီလဲတိုးသွားပြီ function ကတိုးသွားပြီကျွန်တော်တို့ execute လုပ်ထားတဲ့ဒီ function လေးကတစ်ချောင်းသို့မဟုတ်နှစ်ချောင်းပဲပါတယ် statement တစ်ချောင်းသို့မဟုတ်နှစ်ချောင်းနဲ့ပါတယ်ဆိုရင်ကျွန်တော်တို့ inline ဆိုတဲ့ keyword လေးကိုသုံးလို့ရတယ်inline ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ကကဲ inline မသုံးဘဲနဲ့ကျွန်တော်အရင်ပြောရမယ်ဆိုရင် inline မဟုတ်ဘူးဆိုရင်ဘယ်လိုလုပ်မလဲဆိုတော့သူက function call ခေါ်မယ်အရင်ဆုံး function call ခေါ်တဲ့အချိန် a နဲ့ b parameter နှစ်ခုရှိတယ်နှစ်ခုရှိတယ် parameter နှစ်ခုရှိတယ်ဆိုရင် तू ကသွားပြီးတော့စစ်အောင်မယ် argument နှစ်ခုရှိတယ် x နဲ့ y နှစ်ခုတူလားမတူဘူးလား parameter အရေးအတွက်နဲ့ argument အရေးအတွက်နဲ့တူတယ်ဆိုရင်ဆက်ပြီးအလုပ်လုပ်မယ်ဆိုတော့သူကဒီထဲမှာတွက်ချက်ပြီးသွားပြီပေါ့အဲ့ဒါပြီးရင် return ပြန်တာဒီပါလဲဒီမှာ integer return type ကပါလဲ integer တူလားမတူလားတူတယ်ဆိုရင်ရှေ့ဆက်မယ်ရှေ့ဆက်ပြီးဒီမှာအဲ့ဒီ return ပြန်ထားတဲ့ value ကိုလက်ခံမဲ့အရာရှိလားမရှိဘူးလားရှိတယ်ဆိုရင်ရှေ့ဆက်မယ်မရှိဘူးဆိုရင် error ပြမယ်သူက compiler အလုပ်တွေအများကြီးလုပ်နေရတယ်ကျွန်တော်တို့ execution time အရန်ကြာနေတယ်အရန်ကြာနေတော့inline ကကြာဘယ်လိုလုပ်လိုက်လဲဆိုတော့ဒီမှာကျွန်တော် inline ဆိုရေးလိုက်မယ်ဆိုရင်သူကဒီ addition ဆိုတဲ့ function ထဲမှာရေးထားတဲ့ statement တွေကိုဒီထဲမှာလာပြီးအစားထိုးပေးလိုက်မယ်ဒီနေရာမှာလာပြီးအစားထိုးပေးလိုက်မယ်ဒီ addition ဆိုတဲ့ function ထဲမှာရေးထားတဲ့စာသားဒီ return x plus 1အဲ return x plus y ဆိုတဲ့စာသားလေးကို RDT return x plus y ဆိုတဲ့ဒီစာသားလေးကို तू ကဒီနေရာမှာလာပြီးအစားထိုးသွားလိမ့်မယ်သူကအဲ့နေရာမှာသွားပြီး replicate လုပ်လိုက်တာreplicate လုပ်လိုက်တော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ကျတော့ function နည်းနည်းလေး execution time နည်းနည်းလေးတက်တာသွားတယ်သူကအမျိုး match လုပ်နေကြမလို့ parameter အရေးအတွက်တူလားမတူလား return type တူနေသလား return ပြန်ထားတဲ့ value ကိုလက်ခံမဲ့အရာရှိလားမရှိဘူးလားအဲ့လို match လုပ်နေကြမလို့ matching လုပ်နေကြမလို့ compiler အလုပ်တက်တာတဲ့ execution time နည်းသွားတယ်ဒါပေမဲ့ inline function မှာကျွန်တော်တို့မှတ်ထားစရာရှိရသည် inline function မှာဒီ statement အလွန်ဆုံးနှစ်ကြောင်းပဲရှိရမယ်အလွန်ဆုံးနှစ်ကြောင်းပဲဖြစ်နိုင်တော့တစ်ကြောင်းပါပဲတစ်ကြောင်းရှိတယ်ဆိုရင် inline ကိုသုံးပေးပါအဲ့ထဲမှာ while loop တွေ for loop တွေဘာမှသုံးလို့မရဘူးဘာမှကိုသုံးလို့မရဘူးအလွန်ဆုံးသူ့ထဲမှာတစ်ကြောင်းနှစ်ကြောင်းပေါ့အဲ့ထက်ပိုပြီးတော့ကျွန်တော်တို့ inline function ထဲမှာရေးလို့မရဘူးရေးတဲ့ဆိုရင်လည်း compiler inline function လို့မသတ်မှတ်ဘဲနဲ့သူကရိုးရိုး function အနေနဲ့ပဲလုပ်သွားလိမ့်မယ်ကျွန်တော်တို့ inline function လို့မသတ်မှတ်တော့ဒါဆိုရင် inline function ကိုအသုံးပြုဆိုရင်ကျွန်တော်တို့ကဒီနေရာမှာ code လေးကတော်တော်လေးလို့သွားရင်ဒါဆိုရင်ဒီ code ကိုနောက်ထပ်တစ်ကြောင်းလောက် short လို့ရသေးတယ်ဘယ်လိုတစ်ကြောင်းလောက် short လို့ရသေးလဲဆိုတော့ကျွန်တော်ကဒီနေရာမှာ res ဆိုတဲ့ variable ကိုမကြေညာဘူး res ဆိုတဲ့ variable ကိုမကြေညာဘူး res ဆိုတဲ့ variable ကိုကျွန်တော်ကမကြေညာဘဲနဲ့ဒီ addition ဒီ function call ခေါ်တာကိုမှကျွန်တော်ကဒီနေရာမှာလာပြီးရေးလိုက် control v เนาะဒါဆိုရင်ဒါကဘယ်လိုဖြစ်သွားလဲဆိုတော့ကြတော့ addition ဆိုတဲ့ဒီ function က inline function ဖြစ်တဲ့အတွက်ကြောင့်မလို့သူကဒီ x plus y return x plus y ဆိုတဲ့ဒီအရာလေးကိုဒီစာကြောင်းလေးကိုဒီနားမှာလာပြီးတော့အစားထိုးသွားမယ်အစားထိုးတဲ့အချိန်ကျရင် the addition of the two numbers is ဆိုပြီးတော့ကြာမှာ return x plus y ဒါဆိုရင် x တန်းမှာဝင်သွားမဲ့တန်ဖိုးဒီ a တန်းမှာရှိတဲ့တန်ဖိုး2
ဒီထဲမှာရှိတဲ့တန်ဖိုး3ဒီ y နဲ့ဝင်သွားလိမ့်မယ်2နဲ့3နဲ့ပေါင်းလိုက်ရင်5ဆိုတဲ့တန်ဖိုးကိုဒီနားလေးနဲ့အောက်ဖို့ထုတ်ပြမယ်ကျွန်တော်တို့လက်ခံတဲ့ variable ကိုကျွန်တော်တို့ကြီးညာနေစရာမလိုဘူးပေါ့ဒါဆိုရင်ဒါကတော့ကျွန်တော်တို့ function ကို return ပြန်လာရဲ့ inline function တည်းရဲ့ပေါ့နောက်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ full function calculator ပေါ့ကျွန်တော်တို့အရင်တော့လည်း full function calculator ကိုလုပ်ခဲ့ကြတယ်အဲ့ဒါ full function calculator ရိုးရိုးတန်းတန်းလေးအခုကျတော့ full function calculator တို့ကအပိုင်းကိန်းတွေရောเนาะ structure လေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့အပေါင်းတို့မြောက်စားကိုလုပ်လို့ရအောင်လို့ကျွန်တော်တို့ဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့တော့တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်